စနစ်ကင်ဆာကာကွယ်နိုင်တယ်။ American Cancer Society အရာဂျင်းကကင်ဆာကိုကုသရာမှာအသုံးဝင်နိုင်တယ်ဆိုပြီးကနဦးသုတေသနတွေကဖော်ပြခဲ့ပါတယ်။ဂျင်းစီကိုတံမယာတံပယိုယူကလစ်ရို့စမေရီလိမ္မော်တီတို့အပါအဝင်အခြားအစီတွေနဲ့လည်းရောပြီးတော့သုံးနိုင်ပါတယ်။ကဲဂျင်းကဘယ်လောက်ကောင်းကျိုးများလဲဆိုတာကိုသိပြီဆိုတော့ဂျင်းမကြိုက်ဘူးဆိုပြီးမပြောရတော့ဘူးနော်။အခုတင်ဆက်ပေးခဲ့တာကတဘာဝအသီးနှံဖြစ်တဲ့ဂျင်းရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါအခုမှုပြောပြခဲ့တဲ့အကြောင်းအရာတွေကိုတော့ Hello ဆရာဝန်ကနေပြီးတော့ကိုကထားခြင်းပဲဖြစ်ပါတယ်နောက်တစ်ပတ်တဘာဝရဲ့လက်ဆောင်အစီအစဉ်ကနေဘယ်တဘာဝအသီးနှံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလဲဆိုတာကိုစောင့်မျှော်နှားဆင်ဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်